အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့2020စက်တင်ဘာ10ရက်နေ့မှာ release လုပ်သွားတဲ့ Nike Dunk Low Community Garden ကို unbox လုပ်မှာဖြစ်ပါတယ်Big Jay အနေနဲ့ကတော့ US မှာဒေါ်လာ100နဲ့ထုတ်ပြီးတော့ဂျပန်မှာကတော့ Yen 12100နဲ့ထုတ်ခဲ့တာဖြစ်ပါတယ်ဒီဘက်ကစနီကာဒန်မှာလူကြိုက်အများဆုံးနံပါတ်1နေရာမှာ10ရက်နေရာယူခဲ့တာဖြစ်ပါတယ်။ Resale စီးအနေနဲ့ကတော့ရန်4000ဝန်းကျင်မှာရှိပါတယ်။ဒီဖနက်ကမထွက်ခင်ကတည်းက Travis Scott Vibes ဆိုပြီးတော့နာမည်ကြီးနေတာဖြစ်ပါတယ်။တကယ်တမ်းထွက်လာတဲ့အခါမှာလည်း Travis Scott ရဲ့ SB Dunk Low ဖနက်နဲ့တူရပေါ့နော်တူတာလည်းပါတယ်နောက်တစ်ခုကသူ့ရဲ့ color way ကိုလှတာလည်းပါပါတယ်သူကတော့ multi color way ဆိုပြီးတော့သုံးထားပါတယ်ဒီဖက်မှာသုံးထားတဲ့ material တွေက canvas လိုမျိုးအစပေါ်မှာဒီ color pattern တွေသုံးထားတာဖြစ်ပါတယ် Lemon Wash colorway ကိုသူကအောက်ဆိုးရယ် swoosh ရယ်အနောက်ဘက်က heel ရယ်ကျိုးရယ်မှာသုံးထားတယ်ရှေ့တိုးဘောက်ကခရမ်းရောင်ဖက်ရဲ့ပတ်ပတ်လည်ကိုတော့အစိမ်းရောင်ဘက်ကိုတန်းတဲ့အပြာရောင်ကိုသုံးထားတယ်ကျိုးကတော့ဒီဖက်မှာအရောင်တစ်မျိုးပဲပါပါတယ်ဒီဖက်ရဲ့ resale ဈေးကလောလောဆယ်မှာရန်4000ဝန်းကျင်ဒေါ်လာ390ဝန်းကျင်မှာရှိနေတယ်ဆိုပေမဲ့လို့ကြိုက်တယ်ဆိုလို့ရှိရင်တော့အခုလိုမျိုးဈေးငြိမ်နေတဲ့အတော်အတွင်းမှာဝယ်ထားတင်ပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်